တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Anibus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့စပေးမဲ့ Anime ကတော့ Black Clover ရဲ့ Episode 6ကနေ8ထိပဲဖြစ်ပါတယ် Asta ကိုကျွမ်းတဲ့အဖွဲ့တွေဝင်ခွင့်ပေးပြီးတဲ့နောက်မှာ Captain Yami ကသူ့ရဲ့ကျွမ်းတဲ့ Scan စီ Asta ကိုခေါ်လာခဲ့တယ်ကျွမ်းတဲ့ Scan ကိုရောက်ရောက်ချင်းမှာပဲ Asta ကအဖောက်ခံလိုက်ရပြီးကျွမ်းတဲ့အဖွဲ့ဝင်တွေတောင်းကျနေတာကိုမြင်လိုက်ရတယ် Asta ကတော့သူ့မိတ်ဆက်ပေးမဲ့ဘယ်သူမှဖတ်မလို့ကြပဲ Yami တားမှာပဲရကြပြီး Asta လည်းမိတ်ဆက်ခွင့်ရရှိခဲ့တယ်အချင်းချင်းမိတ်ဆက်ပြီးတဲ့အခါမှာ Asta ကကျွမ်းတဲ့ဝတ်စုံရဖို့အတွက်မကနာနဲ့ချခဲ့ရပြီးသူရဲ့ရည်ချင်းကိုပြသနိုင်ခဲ့ကအဖွဲ့ဝင်တွေအပင်းမှုကိုလည်းရရှိခဲ့တယ်။အဲနောက်မှာတော့အာစာကဝိရုံကိုဝတ်ခဲ့ပြီးဂျေဆုတင်ကြောင့်အော်ပြောခဲ့ကယာမီကတော့နာကြီးလို့ပါဇက်ပိတ်ထားဖို့ပြောလိုက်တယ်။အဲနောက်မှာမကနာကအာစာကိုသူ့နေရာမြတ်အခန်းကိုလိုက်ပြခဲ့ပြီးအာစာကတော့ပထမဆုံးအချိန်ကိုပိုင်ခန့်ရရှိခဲ့လို့ဝမ်းသာပြီးငိုနေခဲ့တယ်။အခန်းကိုတန်ရှင်းလုပ်ပြီးတဲ့အခါမှာတော့အာစာကရွာကိုသူ့ဆောင်ရွက်အောင်နဲ့အကြောင်းစာလန်းပို့တယ်။ချက်ကြောင့်ကလူတွေကလည်းယူနိုနဲ့အာစာတို့နှစ်ယောက်လုံးဆောင်ရွက်အောင်တော်လို့ပြောနေခဲ့ကြပြီးတရွာလုံးကိုပတ်ကျွားနေခဲ့တယ်။မနေ့ရောက်တော့အာစာကအခန်းထဲကစားထွက်ထွက်ချင်းမှာပဲနေရာနဲ့ဝန်တိုက်မိခဲ့ပြီးမကနာကတော့သူ့ရဲ့စကန်ဟာအမြင်နဲ့ပုံစံပြောင်းနေတာမဟုတ်လို့တတိထားဖို့ပြောလိုက်တယ်။အဲဒါကြောင့်မကနာကအာစာကိုကျွမ်းတဲ့စကန်ရဲ့နေရာစုံကိုလိုက်ပြပေးခဲ့ပြီးအဲ့မှာသူ့ရဲ့အဖွဲ့ဝင်အသစ်ဖြစ်တဲ့နူဝယ်နဲ့တွေ့ဆုံခဲ့တယ်။နူဝယ်ကသူမဟာဘရင်မျိုးနဲ့ဖြစ်တာကြောင့်သူမကိုရိုးရိုးသေးသေးဆက်ဆံဖို့အာစာကိုပြောလိုက်ပြီးသူမရဲ့ဆွမ်းကိုသိအောင်လို့အာစာကိုခြေလုံးနဲ့ပြစ်ခဲ့တယ်။ဒါပေမဲ့ခြေလုံးကမကနာကိုမှန်သွားပြီးသူတို့နှောက်လည်းစကားများနေကြရင်လည်းမကနာကတောင်းပန်မှုပြောပေမဲ့နူဝယ်ကတော့ဘာမှမပြောဘဲထွက်သွားခဲ့တယ်။အဲနောက်မှာတော့အာစာကအင်တာရှာဖို့ပြင်ကုန်ထွက်လာရင်းနဲ့တော်ထဲမှာတယောက်တည်းပြင်းထန်လေးကျင့်နေတဲ့နူဝယ်ကိုတွေ့လိုက်ရတယ်။နူဝယ်ကဘရင်မျိုးနဲ့တယောက်ဖြစ်ပြီးမကျစွမ်းအားမထိန်ချုံနိုင်တာကြောင့်သူမရဲ့အမျိုးတွေထဲမှာသူမကအနှိမ်ခံနေရကအာစာကိုတွေ့တော့အာစာကလည်းသူမကိုနှိမ်တော့မယ်လို့တွေးပြီးအကြောက်လုံကသူမရဲ့စွမ်းအားနေပွင့်ထွက်သွားခဲ့တယ်ကျွမ်းတဲ့အဖွဲ့ဝင်တွေကတော့နူဝယ်ရဲ့မချစ်ပမာဏအရမ်းများတာကြောင့်အန်အော်ဘီရကြည့်နေခဲ့ကြကခဏနေတော့ယာမီကအာစတာကိုလေပေါ်ပြစ်တင်လိုက်ပြီးနူဝယ်ကိုကယ်တင်ခိုင်းလိုက်တယ်ကယ်ပြီးတဲ့နောက်မှာတော့အာစတာတို့ကသူမကိုနှိမ်တော့မယ်လို့ထင်ထားပေမဲ့အာစတာအဖွဲ့ဝင်ကျွမ်းတဲ့အဖွဲ့ဝင်တွေကနူဝယ်ကိုမနှိမ်ပဲချီချူးစကားပဲပြောတာကြောင့်နူဝယ်လည်းပျော်သွားပြီးအာစတာရဲ့လက်ကိုဆွဲကသူမရဲ့လုပ်ရည်တွေအတွက်တောင်းပန်လိုက်တယ်နောက်နေ့မနက်မှာတော့အာစတာကနှုတ်နှုတ်ချင်းစကန်တစ်ခုလုံးကိုတန်ရှင်းလုံးနေခဲ့ပြီးထမင်းစားချိန်ရောက်တော့နိုဝယ်ကိုသူနဲ့အတူတူတန်ရှင်းလုပ်ဖို့ပြောပေးမယ်။သူမကတော့တဝင်းမျိုးရုံးမို့လို့မလုပ်နိုင်ဘူးလို့ပြောခဲ့တယ်။အဲနောက်မှာတော့အာစာကမချစ်နိုင်တွေရဲ့အလုပ်ကဘာလဲဆိုတော့ကိုအဖွဲ့ဝင်နေစီမေးခဲ့ပြီးသူတို့ရဲ့အဖြေတွေကြောင့်ကျွမ်းတဲ့အဖွဲ့နဲ့ဝင်မိတာမှားပြီဆိုပြီးတွေးနေခဲ့ကြတယ်။အဲနောက်မှာရှာမီနဲ့မကနာကသူတို့နှစ်ယောက်အတွက်အလုပ်ရှိတယ်လို့ပြောလိုက်ပြီးဆော်စီရွာမှာရှိတဲ့တောဝက်တွေကိုနှိမ်နင်းဖို့တလွတ်လိုက်တယ်။သူတို့နှစ်ယောက်လုံးကတောဝက်နဲ့ချရမှာကိုစိတ်မပါပေမဲ့ယာမီကိုကြောက်လို့ဘာမှမပြောဘဲခိုင်းတဲ့အတိုင်းကလုပ်ခဲ့ရတယ်။အသွားခီးကိုတော့သူတို့နှစ်ယောက်လုံးကတပြက်စီးပြန်မစီးနိုင်တာကြောင့်မကနာကလိုက်ပို့ပေးခဲ့ပြီးတစ်ဖက်မှာလည်းဆော်စီရွာနာကိုအန်ရရှိတဲ့လူစိမ်းတို့ကရောက်လာခဲ့တယ်။အဲလူတွေကိုတောဝက်တွေကတိုက်ခိုက်တော့အဲလူကသူ့ရဲ့အစွမ်းနဲ့ခဲလိုက်ပြီးတတ်လိုက်ကစော်စီရွာဘက်ကိုထွက်လာခဲ့တယ်။အဆုံးထိကြိရှိပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုအထူးမကျေးဇူးတင်ရှိပါတယ်။